ကျွန်တော်တို့ရန်ကုန်တက္ကသိုလ်ရဲ့အင်အားလမ်းတစ်လျှောက်မှာရှိတဲ့ရတနာဆောင်အင်အားဆောင်ဒီဘက်ပြည်လမ်းဘက်ကိုလှည့်တဲ့အခါမှာတော့ကျွန်တော်တို့မာလာဆောင်ပေါ့အတွင်းထဲမှာတော့ကျွန်တော်တို့တည်ဆောင်ရှိပါတယ်ဒါဟာမိန်ကလေးတွေနေတဲ့ကျောင်းဆောင်လေးတွေပါအဲ့ဒီကျောင်းဆောင်လေးမှာကျွန်တော်တို့ညစဉ်ညတိုင်းအချိန်ယူကြည့်ရင်ယူပြီးတော့မိမမရတဲ့သူတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော
ဟုတ်ကဲ့ပါပါအဲ့ဒီမှာမတရားတဲ့စနစ်ပေါ်ဆိုကြကြပါလေကိုယ်ရင်ဝကိုမင်းအောင်ဆိုပြီးတဲ့စနစ်ပေါ်ပါအနိုင်မယူဘူးရှုံးလို့ခေါ်ပါလေနောက်ဆက်ပြီးပါ Oh,
Jason 哥你话咧？杰力哥，张德清那样不好吧？少年嘛，你那里伢人伢人提个家务给伢们，这些都不好吧？这都是少年的不好吧？这边是些伢们的过去都离家嘛？